မင်္ဂလာပါပရိသတ်ကြီးဒီကနေ့မှာတော့လိုအပ်တဲဖို့ဆက်ကားလေးကိုတင်ဆက်ပေးသွားလိုပါတယ်ကေကူပါနဲ့သူမရဲ့သားဆက်ကူပါတို့ကမက်ဒီဆန်ဒေးလာဝဲကိုပြောင်းရွှေ့လာခဲ့ကြပြီးကေကအထက်တန်းကျောင်းဒုကျောင်းအဖြစ်ဒီမြို့မှာအလုပ်တစ်စတင်မှာဖြစ်ပါတယ်ဆက်ပြအဖေဟာလွန်ခဲ့တဲ့တစ်နှစ်ကကွယ်လွန်သွားခဲ့တာဖြစ်ပြီးသူကအခုချိန်ထိစိတ်မဖြစ်နိုင်သေးပဲဖြစ်နေခဲ့ပါတယ်ကေရဲ့ညီမလော်ရင်းဟာဒီမြို့မှာသူတို့တီးတဲ့တူထဲတော်တူဖြစ်ပါတယ်သူမကဆက်ကိုလက်ဆောင်အဖြစ်အုပ်ထုတ်တယ်လို့ပေးလိုက်ပြီးတော့သူ့ရဲ့အမေကသူ့ကိုဝတ်ထားခိုင်းပါတယ်ဆက်ကသူ့ရဲ့ပစ္စည်းကိုအိမ်အထဲရွှေ့နေစဉ်ဘေးအိမ်ကမိမလလေးဟန်နာနဲ့ဆုံဖြစ်ခဲ့ပါတယ်ဟန်နာရဲ့အဖေဖြစ်သူမစ္စတာရှီဗာကသူမကိုလမ်းခေါ်ပြီးတော့ပဒင်းပေါက်ကနေခေါင်းပြူထွက်လာခဲ့ပါတယ်သူကဆက်ကိုသူတို့ရဲ့သားအဖနှစ်ယောက်လုံးနဲ့ဝေးနေပါမဟုတ်ရင်တော့ကန်ဆုံးမှုတွေကိုကြုံရလိမ့်မယ်လို့တတိပေးပါတယ်ကေကပစ္စည်းတွေနေရာရှာရင်နဲ့ဆက်အဖေရဲ့ဓာတ်ပုံလေးတစ်ပုံကိုတွေ့လိုက်ရပါတယ်ဆက်ကဓာတ်ပုံကိုစက္ကန့်ပိုင်းလောက်ငေးကြည့်ပြီးနောက်သူ့ရဲ့အခန်းကိုတွားတော့မယ်လို့သူ့ရဲ့အမေကိုပြောရင်းနဲ့ထွက်လာခဲ့ပါတယ်ညရောက်တဲ့အခါမှာတော့ဆက်ကသူနဲ့သူ့အဖေရဲ့အရင်ကဗီဒီယိုမှတ်တမ်းတွေကိုပြန်ကြည့်နေခဲ့ပါတယ်နောက်တစ်နေ့မှာဆက်ကလည်းចောင်းစားတက်ခဲ့ပြီးကိုယိုကရားတွေမဖြစ်စေဖို့အတွက်အမေနဲ့အတူအထဲမွေရှင်ခဲ့ပါဦးအစမ်ဘလီမှာဆိုတော့ចောင်းအုပ်ကြီးကကေကိုចောင်းသူចောင်းသားတွေနဲ့မိတ်ဆက်ပေးပါတယ်ကေကမိတ်ခွန်းပြောနေရင်နဲ့ဆူဆူရွာဟာတာတွေကိုထည့်သွင်းတွားခဲ့ပါတယ်ဆက်ကလူဝင်မဆက်တဲ့ကောင်လေးဖြစ်သူချမ်နဲ့တွေ့ခဲ့ပြီးတော့တငယ်ချင်းတွေဖြစ်သွားခဲ့ပါတယ်ချမ်ကနောက်ကပွဲအတွက်တရရောက်ကိုခေါ်လာဖို့ရှိသလားဆိုပြီးဆက်ကိုမေးပါတယ်ဆက်ကမရှိပါဘူးလို့ဖြေလိုက်ပြီးတော့ရှမ်ကအတူတူတွားကြရအောင်လို့ပြောလာပါတယ်ညနေခင်းပိုင်းမှာဆိုတော့ဟန်နာကိုသူမရဲ့အိမ်ချန်စီကိုအနားမှာမြင်လိုက်ရပြီးတော့ကျောင်းမှာသူမကိုဘာကြောင့်မတွေ့ခဲ့ရတာလဲလို့သိရှိနေခဲ့ပါတယ်ဟန်နာကအိမ်မှာပဲသူမအဖေတင် जा ပေးတာပါလို့ပြောပြပါတယ်ဆက်ကမြို့အထဲမှာပျော်စရာဘာရှိတယ်လဲလို့မေးကြည့်လိုက်တဲ့အခါမှာတော့သူမကတအုပ်ထိတ်ကနေစွန့်ပြတ်ထားတဲ့အပန်းပြေပန်းရှံတစ်ခုကိုသူ့ကိုခေါ်သွားပေးခဲ့ပါတယ်။သူတို့တယောက်ကလည်းရဟတ်စည်းကြပြီးတော့ရဟတ်သွဲတစ်ခုမှထိုင်ရင်းနဲ့မြို့ရဲ့ရင်သက်ရှုမွဲဖွယ်အလှတရားကိုခန်းစားကြည့်ရှုခဲ့ကြပါတယ်။သူတို့ရဲ့အိမ်ကိုပြန်လာကြတဲ့အခါမှာတော့ရှီဗာကနှစ်ယောက်အတူရှိနေကြတာကြောင့်လူငယ်လေးနှစ်ယောက်ကိုဆူခဲ့ပါတယ်။အဲ့ဒီနောက်ဘေးရင်ကရန်ဖြစ်နေတန်ကိုဆက်ကလေးကြားလိုက်ရပါတယ်ဟန်နာဟာသူ့အဖေနဲ့ရန်ဖြစ်နေပုံပေါ်ပြီးတော့အော်တန်ကျဲကြီးကိုကြားလိုက်ရပြန်ပါတယ်ဆက်ကလည်းဘေးရင်ကိုပြေးသွားခဲ့ပြီးတော့တခါကိုခောက်လိုက်ပါတယ်ရှီဗာကသူ့ဘာအတန်းမှမကြားရဘူးလို့ပြောလိုက်ပြီးထွက်သွားဖို့ချိန်ချောက်ပါတယ်ဆက်ကအိမ်ကိုပြန်ပြေးလာခဲ့ပြီးတော့နိုင်ဝမ်ကိုဖုန်းဆက်လိုက်ပါတယ်စတီဗင်နဲ့ဘရုပ်ဆိုရဲအရာရှိနှစ်ယောက်ကလည်းရှီဗာရဲ့အိမ်ကိုရောက်လာခဲ့ပြီးတော့ဆက်တို့တာအမိကပါလိုက်လာကြပါတယ်ရှီဗာကအိမ်မှာသူတယောက်တည်းဖြစ်ပြီးတော့ဟန်နာဟာမနေ့ကကလေးကအိမ်ကနေထွက်သွားတယ်လို့ပြောပါတယ်။အဲဒီနောက်သူတွေကလည်းနောက်ထပ်အော်တန်အခြေကြီးကိုကြားလိုက်ရပေမဲ့ရှီဗာကအရေးအသွေးအမြင့်ဆုံး TV ကအတန်ပါလို့ရှင်းပြပါတယ်။ရဲဝေကလည်းဆက်သူတို့ရဲ့အချင်းကိုဖြုံးပစ်လိုက်တယ်လို့ထင်တာကြောင့်သူ့ကိုတတိပေးသွားခဲ့ပါတယ်။ဆက်ကသူကြားခဲ့တဲ့အတန်တွေအတွက်မရေမရာဖြစ်နေသေးဆဲဖြစ်ပြီးတော့စုံစမ်းစစ်ဆေးမှုမှာကူညီပေးဖို့အတွက်ရှမ်ကိုခေါ်လိုက်ပါတယ်။ဆက်ကအမျိုးသမီးလေးတွေရှိနေနိုင်တယ်လို့ပြောရင်းနဲ့ရှမ်ကိုလိန်ခေါ်လိုက်ပါတယ်။သူကရဲအရာရှိတယောက်အဖြစ်ဟန်ဆောင်ပြီးတော့စခန်းကိုလာခဲ့ဖို့ခေါ်ကရှီဗာကိုအိမ်ထဲကနေခေါ်ထုတ်မဲ့သူ့ရဲ့အစီအစဉ်ကိုပြောပြပါတယ်။ရှီဗာသူ့ရဲ့ကားနဲ့ထွက်သွားတဲ့အခါမှာတော့သူတို့နှစ်ယောက်ကလည်းမြောက်ခန်းထဲကနေအိမ်အထဲကိုခိုးဝင်ရောက်ကြပြီးတော့မြောက်ခန်းအထဲမှာဝဲဝန်ထောင်ချောက်များစွာကိုတွေ့ကြရပါတယ်။ဒါအပြင်ရှေးဟောင်းကြက်သီးထဖွယ်တက်တော်ရရဲ့ပုံပြေးရှေးဝဲအတွက်လက်ရေးစာမှုတွေနဲ့ပြည့်နေတဲ့စာအုပ်ဗီဒီယိုတစ်လုံးကိုလည်းသူတို့ကရှာတွေ့လိုက်ရပါတယ်။ရှမ်ကစာအုပ်တွေကိုဘာကြောင့်တော့ခတ်ထားရတာလဲလို့အံ့ဩနေခဲ့ပါတယ်ဆက်ကတော့ကိုရှာတွေ့သွားခဲ့ပြီးတော့ပက်ဆာဒီနာရဲ့စိုးရုပ်ဖွယ်နင်းလူတားဆွဲစာအုပ်ကိုဖွင့်ကြည့်ကဗဟေတီကိုအပြေရှာလိုက်ပါတယ်ဟန်နာဟာဘေကမန်မတီထွက်လာခဲ့ပြီးတော့ဘစ်ဘောတလုံးကိုသူတို့ရဲ့အကြားရိုက်လိုက်ပေမဲ့ဆက်နဲ့ချန်တို့ကရှောင်နိုင်လိုက်ပါတယ်ဟန်နာကမိဝေကိုဖွင့်လိုက်ပြီးတော့စာအုပ်ကိုဖွင့်လိုက်သေးသလားလို့မေးပါတယ်ဆက်ကမရွယ်ပဲနဲ့စာအုပ်ကိုဖွင့်လိုက်ကအကျိုးဆက်အနေနဲ့စအုပ်ထဲကနေဆိုးရွားလာတဲ့နင်းလူသားကြီးကထွက်လာခဲ့ပါတယ်။ချမ်ကလန့်ပြီးတော့အော်ဟစ်လိုက်တဲ့အခါမှာမကောင်းဆိုးဝါးကြီးကစတင်တိုက်ခိုက်လာပြီးတော့သူတို့ကိုထိုးနဲ့လူစဲစဲဖြစ်ခဲ့ရပါတယ်။ဟန်နာကစအုပ်ကိုယူပြီးတော့နင်းလူသားစီပြေးကဆက်နဲ့ချမ်တို့ကလည်းလိုက်သွားကြပါတယ်။တက်ရှိအယုံရညာဆွဲစာမှုကသူ့ပတာသူပွင့်သွားတာကိုသူတို့မသိလိုက်ကြပါဘူး။ဆက်ကဟန်နာစီကိုမီအောင်လိုက်ခဲ့ပြီးတော့ဘာတွေဖြစ်နေတာလဲလို့မေးပါတယ်။ဒါပေမဲ့ဟန်နာကအလင်းလုံးနေတာကြောင့်အဖြေကိုမပေးနိုင်သေးပါဘူး။ရှမ်ကတူစအုပ်ကိုဖတ်ဖူးပြင်မဲ့နင်းလူသားကြီးကကြောက်စရာကောင်းလွန်းတယ်လို့ဆက်ကိုပြောပါတယ်။တကယ်ဘဝအထဲမှာသူမရှိနေတင်ပါဘူး။ရေခဲပြင်စကိတ်ကွင်းအထဲမှာကလေးတွေကနင်းလူသားကိုရှာဖွေကြပါတယ်။ရုတ်တရက်မျက်နှာချက်ကနေတကြားလုံးတွေကျလာတာကိုသူတို့တတိထားမိလိုက်ပါတယ်။အပေါ်ကိုမောကြည့်လိုက်တဲ့အခါမှာတော့အစားအသောက်အယောင်ဆက်ကိုသူတို့တွေးလိုက်ကြပြီးနင်းလူသားကြီးပြုတ်ကျလာခဲ့ပါတယ်။ဟန်နာကနင်းလူသားကိုစုပ်အထဲပြန်ထည့်ဖို့ပြင်ဆင်နေတဲ့အချိန်မှာသူကကလေးတွေကိုတွေ့သွားခဲ့ပါတယ်။သူဟာဟန်နာရဲ့လက်ထဲကနေစုပ်ကိုရိုက်ချလိုက်ပြီးတော့သူတို့၃ယောက်ကလည်းထွက်ပြေးကြရပါတယ်။နင်းလူသားဟာအနောက်ကနေလိုက်လာနေတာကြောင့်သူတို့ကလည်းပုံဖို့ကြိုးစားကြရပါတယ်။ဒီအချိန်မှာပဲမန်တခါတစ်ချက်ကြောင့်မကောင်းစွာကြီးလဲကျသွားအောင်သူတို့ကလုံနိုင်လိုက်ကြပါတယ်။
ဒါပေမဲ့တက်တော်ကြီးကပြန်ထားလာခဲ့ပါတယ်သူကကလေးတွေကိုကိုထိလက်အောင်ရန်ပြူအောင်ကြိုးစားနေခဲ့ပြီးကန်ကောင်းစွာနဲ့ရှိပါရောက်လာခဲ့ကနင်းလူသားကိုစုပ်အထက်ပြန်သွင်းနိုင်လိုက်ပါတယ်အဲ့ဒီနောက်သူကကလေးတွေကိုကားအပေါ်တက်စီပါတယ်အင်ကိုပြန်လာစင်မှာတော့ရှီဗာကကြက်တီးထားဝဲတက်သွားတွေအကြောင်းအတွဲလိုက်ရေးတဲ့စာရေးဆရာ RS တိုင်းမဲဆိုတာကိုဆက်ကလည်းသိလိုက်ရပါတယ်ချမ်ကစာရေးဆရာနဲ့တွေ့ရတဲ့အတွက်အလုံးကိုပျော်နေခဲ့ပြီးဓာတ်ပုံလေးတစ်ပုံရိုက်ရှင်နေခဲ့ပါတယ်စတိုင်ကတော့သူ့ရဲ့ဖုန်းကိုကားပေါ်ကနေပစ်ချလိုက်ပါတယ်သူတို့ပြန်ရောက်ကြတဲ့အခါမှာတော့စတိုင်ကချမ်နဲ့ဆက်ကိုအိမ်ပြန်ပြီးတော့ဘာမှမဖြစ်ခဲ့တယ်လို့ဟန်ဆောင်နေဖို့ညွှန်ကြားခဲ့ပါတယ်မနေ့လင်းတဲ့အခါမှာတော့သူတို့ကနေရာအသစ်ကိုထပ်ပြီးတော့ပြောင်းရွှေ့ကြရမှာပဲဖြစ်ပါတယ်ဆက်ကစတိုင်းညွန်ကြားတာတွေကိုအာယုံဆိုင်ဖို့စိတ်ရှိပုံမပေါ်ပါဘူးသူကအိမ်အထဲကိုဝင်လာခဲ့ပြီးတော့ချမ်လေးပဲလိုက်လာခဲ့ပါတယ်စတိုင်းကသူ့ရဲ့အနောက်မှာတစုံတရာရှိနေကိုခန်းစားလိုက်မိပါတယ်စတိုင်းကဟန်နာကိုသူမရဲ့ပစ္စည်းတွေသွားသိမ်းတော့ဖို့ပြောလိုက်ပြီးတော့နေရဘက်ကိုရုပ်ထုတစ်ခုပစ်လိုက်ပါတယ်ကြံနေသေးတဲ့စုပ်တွေကိုစုဆောင်းနေရတဲ့စတိုင်းဟာသူငငယ်ကသူ့ကိုလောင်ပြောင်ခဲ့တဲ့လူတွေကိုခြောက်လန့်ဖို့ဟိုးအရင်ကတည်းကမကောင်းစွားတွေကိုဖန်တီးခဲ့တယ်လို့ရှင်းပြပါတယ်အဲ့ဒီအချိန်ကလေးကမကောင်းစွားတွေဟာတကယ်ဖြစ်တည်လာခဲ့ပြီးတော့သူလည်းပဲရွေးချယ်စရာမရှိတော့ဘဲနဲ့သူတို့ကိုအကျဉ်းချထားလိုက်ရပါတယ်။ရုတ်တရက်တက်ရှိအယုတ်ရညစုပ်ကလည်းပွင့်နေတာကိုမြင်လိုက်ရတာကြောင့်စတိုင်းကလည်းလန့်သွားခဲ့ရပြီးသူ့ရဲ့အယုတ်ဆလက်ပီနဲ့မျက်နှာချင်းဆိုင်တွေ့လိုက်ရပါတယ်။စတိုင်ကဆလက်ပီကိုစုပ်အထက်ပြန်သွင်းဖို့ကြိုးစားတဲ့အခါမှာတော့ဆလက်ပီကသူ့ကိုလက်စားတယ်လို့ခံလိုက်ရပါတယ်။ဆလက်ပီဟာစုပ်တွေအားလုံးကိုယူလိုက်ပြီးတော့အကုန်လုံးကိုဖွင့်လိုက်ကမကောင်းစွားတွေကိုမြို့အထက်ထုတ်လို့ပြလိုက်ပါတယ်။အဲ့ဒီနောက်စုပ်တွေအထက်ပြန်သွင်းမခံရစေဖို့စုပ်တွေကိုပါသူကဖျက်ဆီးပြလိုက်ပါတယ်။ဆလက်ပီဟာဥစ္စာဆောက်လူပုလေးတွေကိုစင့်ခေါ်ကလုပ်ငန်းစလိုက်ပြီးတော့လူပုလေးတွေကစတိုင်းနဲ့ကလေးတွေကိုတိုက်ခိုက်ကြပါတယ်သူတွေကလူပုလေးတွေကိုအပိုင်ပိုင်ဖြစ်သွားဖိကျိတ်နိုင်လိုက်ပေမဲ့လူပုလေးတွေကသူတို့ဘာသာပြန်လဲတိဆောက်ကြပါတယ်ဆက်နဲ့အားလုံးကလည်းရွေးစရာမရှိကြတော့ဘဲနဲ့မြောက်ခန်းထဲကနေထွက်ပြေးကြရပါတယ်အင်းအပြင်ကိုထွက်လာကြတဲ့အခါမှာစတိုင်ကလေအထဲမှာပြားလေးတွေလွင့်မျောနေတာကိုမြင်လိုက်ရပြီးတော့ဆလပီစောက်တွေကိုမီးရှို့လိုက်ပြီးဆိုတာသိလိုက်ရပါတယ်။စောင့်ကြည့်ရေးကင်မရာတွေရှိနေပေမဲ့ရဲစခန်းကရဲနှစ်ယောက်ဟာမြို့အထဲမှာဘာတွေဖြစ်နေတယ်လဲဆိုတာကိုမသိကြသေးပါဘူး။ရုတ်တရက်ဆလပီကစခန်းကထိုင်ကုန်တလုံးအပေါ်မှာပေါ်လာခဲ့ပြီးတော့မိကလည်းပြတ်သွားကကြိုသားလို့တက်သွားများစွာထပ်ရောက်လာခဲ့ပြီးတော့ရဲအရာရှိနှစ်ယောက်ကိုခဲသွားစေခဲ့ပါတယ်။ခွေးပြန်တကောင်ကဆက်ရအိမ်မှာတယောက်တည်းရှိနေတဲ့ဆက်ရအန်တီကိုတိုက်ခိုက်ပါတယ်။ဆက်တို့အဖွဲ့မြို့ထဲကိုရောက်လာကြတဲ့အခါမှာတော့လူတွေကရေခဲတွေဖုံးနေတာကိုတွေ့လိုက်ရပါတယ်။ဆက်ကစတိုင်းအနေနဲ့တက်သွားတွေအားလုံးကိုပြန်လဲထည့်သွင်းထားတဲ့နောက်ထပ်ဝတ္ထုရှိတအုပ်ဖန်တီးဖို့အကြံပြုပါတယ်။စတိုင်းကလက်ရှိကြောင်းကသူ့ရဲ့ကိုယ်ပိုင် Smith Corona လက်နှိပ်ဆက်ကိုအသုံးပြုရဖို့တောင်းဆိုပါတယ်။ကေကပွဲအတွင်းကနေဖုန်းလိုက်မိဖို့အတွက် Coretta အထက်ထွက်လျှောက်လာခဲ့ပါတယ်။ဆလပီကမိုဘိုင်းဖုန်းတာဝါတွေကိုကြိုးကင်ဖို့အပင်မကောင်းစွာကြီးကိုတုံးပြီးကြတဲ့ကသူတို့ဟာအကူအညီတောင်းရဖုန်းဆက်မရခဲ့ကြပါဘူးလမ်းမအပေါ်မှာကိုပြောက်ကောင်လေးကအဖွဲကိုချောင်းမြောင်းတိုက်ခိုက်ခဲ့ပါတယ်ကိုပြောက်ကောင်လေးဟာချမ်ကိုပါရိုက်လိုက်ပြီးတော့လေဘင်းကနေဆွဲကင်တွားခဲ့ပါတယ်စကိုင်ကလီဘာကိုနင်းလိုက်ပြီးတော့ကိုပြောက်ကောင်လေးကိုလမ်းမအပေါ်မှာဟတ်ထိုးကြံနေစေခဲ့ပါတယ်သူတို့ကကြောင်းအနာနီးလာတဲ့အချိန်မှာကြီးမားတဲ့ရှ िख ိုးကောင်ကြီးတစ်ကောင်ကပေါ်လာပါတယ်စတိုင်ကအထိတ်တလန့်ဖြစ်နေခဲ့ပြီးတော့ရှ िख ိုးကောင်တွေကကားကိုကန်ကြောက်နေကြကကုံစုံစတိုးအနားမှာတိမ်မောက်သွားစေခဲ့ပါတယ်သူတွေကလည်းစတိုးဆိုင်အထက်ကိုပြေးဝင်ပုံးကြပြီးတော့ရှ िख ိုးကောင်တွေကကားကိုထိုးနှက်နေကြပါတယ်ယောဂပိုးတဲ့တမန်ဝံပလွေကြီးကလည်းစတိုးဆိုင်အထက်ရောက်နေကသူ့ရဲ့ကောင်းကြီးတွေကိုတွေ့သွားခဲ့ပြီးတော့သူ့ရဲ့အနောက်ကိုပြစ်လိုက်ခဲ့ပါတယ်စတိုင်ကသူ့ရဲ့ကိုနန့်ကိုဖုံးကာရင်းနဲ့တားကောင်ကြီးကိုရှောင်ဖို့ကြိုးစားပေမဲ့မအောင်မြင်ပါဘူးသူတွေကဆိုင်အနောက်ထဲကိုပြေးကြပြီးတော့တကားကိုပိတ်ကအပြင်ကိုထွက်ပြေးပါတယ်အဖွဲ့သားတွေကလည်းပိတ်မိနေကြပြန်ပြီးတော့တွားစရာမရှိဖြစ်နေကြပါတယ်ဒီအချိန်မှာလော်ရင်းကအမွေးဆုပ်ဆုပ်နဲ့ခွေးကြီးကိုတွေ့လိုက်ရတာကြောင့်လန့်တွားခဲ့ပြီးဝံပလွေကိုကားနဲ့တိုက်ကအမိုက်ပုံးထဲဝင်တွားစေခဲ့ပါတယ်သူမကစတိုင်ကိုမြူတဲ့အကြည့်နဲ့ကြည့်လိုက်ပြီးတော့နေရောက်သားကပျော်ပြေလောက်ကြပါတယ်စတိုင်ကလည်းမထူးမရှားပဲဖြစ်ပြီးတော့သူတို့ကိုကယ်ပေးတဲ့အတွက်ကျေးဇူးတင်စကားပြောပါတယ်သူရဲ့ကောင်းတွေကအထက်တန်းချောင်းကိုရောက်ဖို့အတွက်တုတ်တန်ကိုဖျက်သွားကြရပါတယ်ဟန်နာရဲ့အင်ဂျီခေါင်းဆိုကရုပ်ထုတစ်ခုနဲ့ငိနေခဲ့ပါတယ်ဆက်သွားဖြုတ်ပေးနေတဲ့အချိန်မှာလာရောင်ကလည်းသူမအပေါ်ကိုဖျာချလာခဲ့ပြီးတော့သူမကိုပြနန်းနန်းနဲ့အလင်းရောင်ထိုးဖောက်စွာမြင်ရသွားစေခဲ့ပါတယ်ဆက်ကအံ့ဩပြီးတော့လန့်သွားပြီမဲ့သူမဘာဖြစ်နေတယ်လဲဆိုတော့ကိုမပြောပြခဲ့ပါဘူးရုပ်တရက်နနာဘဝတွေနဲ့စွန်မီတွေကတူရဲကောင်းတွေကိုစတင်6လန့်ခဲ့ပါတယ်လူတွေကအချိန်မီပြေးနိုင်လိုက်ကြပြီးတော့မကောင်းစွာတွေကိုတုတ်တန်အထဲမှာထားရစ်ခဲ့လိုက်ကြပါတယ်ဒီအချိန်မှာလော်ရင်းကရဲစခန်းကိုတွားရောက်ပြီးတော့တခြားကြိုကလာတဲ့တက်သွားတွေရဲအရာရှိတွေနဲ့အရက်သားတချို့ကိုအေးခဲထားတယ်ဆိုတာသိလိုက်ရပါတယ်အဲ့ဒီအချိန်မှာပဲဆလက်ပီကလည်းရောက်လာပြီးတော့လော်ရင်းကိုပါရီခဲရလိုက်ပါတယ်သူရဲ့ကောင်းတို့အဖွဲ့ကတော့နောက်ဆုံးမှចောင်းကိုရောက်သွားကြပြီးလက်နှိပ်ဆက်ကိုရှာကြပါတယ်ဆက်ကစတိုင်းကိုပြပြရီနဲ့ဘေးတစ်ဖက်ခေါ်သွားခဲ့ပြီးဟန်နာအကြောင်းထိတ်တိုက်ဖြေရှင်းခဲ့ပါတယ်စတိုင်ကဟန်နာဟာဘေးအင်ကတည်းရဲ့စုပ်ထဲကသူ့ရဲ့ဖန်တီးမှုတစ်ခုပဲလို့ထုတ်ပြောလာပါတယ်
သူစနီတေဆုံးသွားပြီးတဲ့အချိန်မှာသူ့ရဲ့အထီးကျန်နေမှုကိုဖြည့်သိမ့်ပေးနိုင်ဖို့အတွက်ဟန်နာကရောက်လာခဲ့ရတာပဲဖြစ်ပါတယ်ဟန်နာကိုယ်တိုင်ကတော့သူမဟာအစစ်အမှန်မဟုတ်ဘူးဆိုတာကိုအခုထိမတိသေးပါဘူးကလေးတွေကသူ့ကိုအချိန်တချို့ပေးထားတဲ့အချိန်မှာစတိုင်းကကြက်တီးထောက်ပွဲပုံပြအသစ်တစ်ပုဒ်ကိုစတင်ရေးသားပါတယ်ချမ်ကဆက်နဲ့ဟန်နာတို့ကိုတက်သွားတွေအကြောင်းအားလုံးသိအောင်ပြောလိုက်ဖို့တိုက်တွန်းပါတယ်ကျောင်းသားတွေကသူတို့ကိုရဲကြပြီးတော့လောင်ပြောင်နေကြပေမဲ့ရှစ်ခိုးကောင်တကောင်အမိုးကနေဖြုတ်ဝင်လာခဲ့ပြီးကျောင်းသားတယောက်ကိုဆက်ခနဲ့ဆွဲခေါ်သွားတဲ့အချိန်မှာတော့ယုံကြည်သွားကြပါတယ်ကျောင်းသူကျောင်းသားတွေအားလုံးနဲ့ဆရာတွေကလည်းတခါကိုအမြန်ပိတ်ကြပြီးတော့ဘေးလွတ်ရာကိုပြေးကြပါတယ်စက်ယုံကပရိတ်တက်ထိုင်တဲ့နေရာမှာစတိုင်းကသူ့ရဲ့ဇလန်ကိုအသေးအတန်ရင်းနေပါတယ်အဲ့ဒီနောက်ဆလက်ပြီးပေါ်လာပြန်ပြီးတော့မြို့အထဲကိုမကောင်းစွာစစ်တပ်ကြီးတက်ဆေးလွှတ်လိုက်ပါတယ်တမန်ဝန်ပလီကကျောင်းအထဲကိုဝင်ရောက်လာခဲ့ပြီးချမ်းသဘောကျနေတဲ့ကောင်မလေးတီလာကိုတတ်တော့လူစဲစဲဖြစ်နေခဲ့ပါတယ်တီလာကသူ့ရဲ့ငွေသွားတွေနဲ့ဝန်ပလီကိုကိုက်လိုက်ဖို့ချမ်းကိုပြောပါတယ်အဲ့ဒီနောက်သူမရဲ့အသက်ကိုကယ်ပေးတဲ့အတွက်တီလာကအနမ်းလေးနဲ့သူ့ကိုကျေးဇူးတင်လိုက်ပါတယ်တစ်ဖက်မှာစနော်စတိုင်းကပုံပြင်ဆက်မရေးနိုင်ခင်ဆိုးရုပ်တဲ့ဆလက်ပြီးရောက်လာခဲ့ပြီးစာရေးဆရာရဲ့လက်တွေကိုရှိုးပြလိုက်ပါတယ်ဆက်နဲ့ဟန်နာတို့ကသူ့ကိုရင်ဆိုင်ပြီးတော့လက်နှိပ်ဆက်ကိုလူထားကြပါတယ်ကျောင်းအုပ်ကြီးကလုံရွှေရဲ့အတွက်စတိုခန်းကိုတွားကြရန်ကျောင်းသားတွေကိုညွှန်ကြားလိုက်ပါတယ်ကျောင်းသူကျောင်းသားတွေအားလုံးကလည်းအဲ့ဒီအခန်းကိုပြေးသွားကြပါတယ်မကောင်းစွာတွေကလည်းကျောင်းအထဲဝင်လာကြပြီးတော့ရန်ပြုကြပါတယ်ဆက်ကဓာတုစမ်းသပ်ခန်းကပောက်ကွဲမှုတွေပါဝင်တဲ့အစီအစဉ်တစ်ခုကိုကြံစည်လိုက်ပါတယ်သူတွေကအပန်းဖြေပန်းရှံကနေမကောင်းစွာတွေကိုမြားခေါ်ဖို့ကျောင်းကားကိုမောင်းလာကြပြီးကားကိုဖောက်ခွဲကတက်တော်တွေကိုအာယုံလွှဲလိုက်ကြပါတယ်ဆက်ဟန်နာချမ်နဲ့စတိုင်တို့ကတော့ပန်းချံကိုပြန်ပြေးကြပါတယ်ဆလပ်ပီကမန်အိမ်အထဲမှာသူတွေကိုဖမ်းထားပြီးတော့သူ့ကိုစုပ်အထဲမှာဝက်တိန်းထားခဲ့တဲ့အတွက်စကိုင်းကိုအပြစ်ပြောပါတယ်အဲ့ဒီနောက်သူကလူတိုင်းကိုစားတဲ့အရေးပြင်းဆွဲစုပ်သေးကနေနောက်ဆုံးမကောင်းစွာကြီးကိုလွတ်ပေးလိုက်ပါတယ်စတိုင်ကဇွဲတွေနဲ့ပုံနှိပ်ဆက်အားဆက်ကိုပေးပြီးတော့စုပ်ကိုအဆုံးသတ်ပေးရမယ်လို့ပြောကအရေးပြစ်တဲ့ကိုဝင်ရောက်သွားခဲ့ပါတယ်ဆက်ကဟန်နာနဲ့ချမ်တို့နဲ့အတူရအပေါ်တက်လာခဲ့ပါတယ်အဲ့ဒီအချိန်မှာအရေးပြစ်ကစတိုင်ကိုဝါမျိုးနေခဲ့ပြီးစတိုင်ကဆက်စုပ်ကိုအဆုံးသတ်နိုင်ရန်အချိန်ဆွဲပေးထားပါတယ်ဆလပ်ပီကစာအုပ်အထဲမှာအကျဉ်းချခံထားရတဲ့ခန်းစားချက်ကိုစကိုင်းကိုပြောလာနေနဲ့စတိုင်းစီမှာစာအုပ်ရှိမနေတာကိုသတိထားမိသွားပါတယ်ဆက်ကစာအုပ်ပြီးအောင်ရေးနိုင်လိုက်ပေမဲ့ရှစ်ခိုးကောင်ရောက်လာခဲ့ပြီးရဟတ်ကိုလဲချကတောအုပ်အထဲရဟတ်ပြီးလုံးလိုက်ကြီးလိမ့်ကျသွားစေခဲ့ပါတယ်ကလေးတွေကစာအုပ်ကိုဖွင့်နိုင်မဲ့လာဟာပြင်ကျဲထဲရောက်လာကြပါတယ်ဒါပေမဲ့ဒီလိုလောက်တာဟာဟန်နာကိုပါစာအုပ်အထဲဆွဲခေါ်တော့မှဖြစ်တာကြောင့်ဆက်ကတွန့်နေခဲ့ပါတယ်ဒါပေမဲ့ဟန်နာကသူမရဲ့ကံကြမ္မာကိုတိထားနေပြီးသားပဲဖြစ်ပါတယ်သူမကဆက်အစားစုပ်ကိုဖွင့်လိုက်ပြီးတော့ပြိုမကြီးတစ်ခုပေါ်လာခဲ့ကမကောင်းစွာတွေအားလုံးကလည်းအဲ့ဒီအထဲကနေတဆင်စာအုပ်ကြီးအထဲကိုပြန်ဝင်သွားကြပါလိဆလပ်ပီယာစကိုင်းကိုချုပ်ခိုင်းနေရင်ကစာအုပ်ကြီးအထဲကိုကျသွားခဲ့ပါလိဟန်နာကတရေတကောင်အပြစ်ပြောင်းလဲတွားပြီးတော့ဆက်ကတူမကိုဖက်ထားပါလိဟန်နာကတူမကိုတွားခွင့်ပြုဖို့တောင်းဆိုလိုက်ပြီးသူ့ကိုနမ်းလိုက်ကစာအုပ်ကြီးအထဲဆွဲခေါ်တွားခံလိုက်ရပါလိအဲ့ဒီနောက်ချမ်ကစာအုပ်ကိုပိတ်လိုက်ပြီးတော့အန်ဒီဝဲအားလုံးကိုရက်တန့်ပြလိုက်ပါလိဆက်စကိုင်းနဲ့ချမ်တို့ဟာစုပ်ကိုကြည့်ရင်ဟန်နာကိုတတိယလာပါပြီနောက်တရက်မှာဆိုတော့မြို့အနှံ့မှာအပြက်အစည်းတွေကိုစတင်ပြင်ဆင်ကြပါပြီစတိုင်ကဆက်နဲ့ချမ်တို့အတွက်အင်္ဂလိပ်ဆရာအသစ်ဖြစ်လာခဲ့ပါပြီအတန်းပြီးနောက်စတိုင်းကလည်းသူ့ရဲ့စုပ်အတစ်တုပ်ကိုရေးနေခဲ့ပြီးဟန်နာကိုပြန်လဲအတက်တွင်းပြီးခဲ့တယ်လို့ဆက်ကိုအတိပေးပါရီအဲ့ဒီနောက်သူကဟန်နာပေတော့မှထွက်မပြေးနိုင်စီဖို့စာအုပ်အဟောင်းကိုမီးရှို့လိုက်ပါရီဟန်နာကဆက်နဲ့ထွက်သွားခဲ့ပြီးစတိုင်းကတော့သူ့ရဲ့လက်နှိပ်ဆက်ကိုတီရှာအောင်သွားပြီးတော့စစ်ဆေးကြည့်ခဲ့ပါရီလက်နှိပ်ဆက်ကတော့ကိုပြောက်ကောက်လေးရဲ့လက်စားရှည်ရှင်းလို့ခေါင်းစဉ်ပြောင်းနေတာကိုတွေးလိုက်ရပါရီဒီအချိန်မှာပဲတက်သွားကစူးစူးဝါးရဲလာခဲ့ပြီးစတိုင်းကလည်းအတန်ကုန်အော်ဟစ်ခဲ့ပါရီဆလန်ကဒီမှာပဲအဆုံးသတ်သွားခဲ့ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ